NLD မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဌဒေါအောင်ဆန်းစုကြည်ဟာဗိုလ်ချုပ်မှုကြီးဟာဦးတန်းရွှေနဲ့ဒီဇင်ဘာလ၄ရက်နေ့ကနေပြီးတော့မှတွေ့ဆုံခဲ့ပါတယ်ဗိုလ်ချုပ်မှုကြီးအောင်ဦးတန်းရွှေဟာအစိုးရအဖွဲ့မှာရောတက်မတော်မှာပါအထိုက်လျောက်ဩစာရှိတယ်လို့ယုံကြည်တဲ့အတွက်ဒေါအောင်ဆန်းစုကြည်ကတွားရောက်တွေ့ဆုံခဲ့တာလို့ NLD ဗိုလ်အလှလုံးမှုဆောင်ဦးဝင်းထင်ကအတိပြပြောဆိုထားပါဗောဲ့လိုတွေ့ဆုံရမှာအနာဂတ်မြန်မာနိုင်ငံတို့ဒီမိုကရေစီအမြင့်တွေရင်းနဲ့ပါတီစုံဒီမိုကရေစီစနစ်အောင်မြင်ရေးအတွက်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့ဒေါအောင်ဆန်းစုကြည်ကရှင်းပြခဲ့တဲ့အကြောင်းဦးဝင်းထင်ကပြောပါတယ် ဒါအပြင်ဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေကဒေါန်ဆန်းစုကြည်ရဲ့အောင်မြင်မှုကိုအတိအမှတ်ပြတဲ့အကြောင်းဒေါန်ဆန်းစုကြည်ရဲ့လို့ပုံကိုင်ပုံတွေပြက်သားပုံတွေကိုအတိအမှတ်ပြတဲ့အကြောင်းပြောဆိုခဲ့တယ်လို့လဲဦးဝင်းထင်ကပြောပါတယ်ခင်ဗျ။ပြီးခဲ့တဲ့ဒီဇင်ဘာလ၄ရက်နေ့ကဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေနဲ့တွေ့ဆုံပွဲဟာတိုင်းပြည်အတွက်အကျိုးရလတ်ကြီးမားတဲ့ဆွေးနွေးပွဲဖြစ်တယ်လို့ဒေါန်ဆန်းစုကြည်ကပြောလိုက်ပါတယ်။ RFA Radio ကနှစ်ပတ်တစ်ကြိမ်တင်ဆက်နေတဲ့ Democracy ခီးကျန်းနဲ့ဒေါန်အဆန်းစုကြည်အစီအစဉ်တို့ကဒီဇင်ဘာ၉ရက်နေ့ကဆက်သွယ်မေးမြန်းရမှာဒေါန်အဆန်းစုကြည်ကအခုလိုဖြစ်ချားခဲ့တာဖြစ်ပါတယ်။ဒါအပြင် အမရာဦးသိန်းစိန်နဲ့ကာကွယ်ရေးဦးစိချုပ်ဘို့ချုပ်မှုကြီးမဲအွန်လိုင်းတို့ကိုတွဲส่งခဲ့တဲ့ဒီဇင်ဘာလ၂ရက်နေ့ဆွေနွေးပွဲအပေါ်မှာလဲအားရကျိနဲ့အကြောင်းနဲ့ခုနှစ်ရက်နေ့ကဝန်ကြီးဦးအောင်မင်းနဲ့တွဲส่งရမှာတော့ NCA အပြည့်အစုံနဲ့ NLD ကညဉ့်ဉျာဉ်ဖြစ်စင်မှာပေါဝင်လာမဲ့ကဏ္ဍတွေကိုဆွေးနွေးခဲ့တဲ့အကြောင်းဒေါက်အစမ်းစုကြည်ကပြောပါပါတယ်ခင်ဗျရွှေကောက်ပဲပြီးဒုတိယအကြိမ်လွတ်တော်ခေါ်ယူရတဲ့အတွက်ညှိနှိုင်းအစည်းအဝေးကိုနေပြည်တော်ဇပုတိတိခမ်းမှာဒီဇင်ဘာလ၁၀ရက်နေ့ကပြုလုပ်ခဲ့ပါတယ်ဒီအစည်းအဝေးကို ပြည်သူ့လွှတ်တော်ဥက္ကဋတာဒုရဥရှိမန်းအမျိုးသားလွှတ်တော်ဥက္ကဋတာဦးခင်အောင်မြင့်တိုင်း내ပြည်내လွှတ်တော်ဥက္ကဋ္ဌတွေနဲ့ NLD ပါတီကဒေါ်အောင်ဆန်းစုကြည်ဦးဝင်းမြင့်နဲ့ဒေါက်တာဇော်မြင့်မောင်တို့တက်ရောက်ခဲ့ကြပါရခင်ဗျာဒီဆွေးနွေးမှုကနိုဝင်ဘာလ12ရက်နေ့ကဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံမှုရလတဲ့စိတ်တစ်ပိုင်းကိုအကောင့်တေဖော်တာဖြစ်တယ်လို့သူရဥရှိမန်းကအစည်းအဝေးမှာပြောလိုက်ပါတယ်လွှတ်တော်ကိုယ်စားလှယ်အတိတ်တွေကိုလာမဲ့ဇန်နဝါရီလ30ရက်နေ့လက်ရှိလွှတ်တော်တက်တဲ့အပြပြီးဆုံးခင်ခေါ်ယူရမှာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့ ကုံတွယ်ရေးပိတ်ဆို့ကန့်တမှုတွေကိုအမေရိကန်အစိုးရက6လယာယီဆိုင်းငံ့ပေးလိုက်ပါတယ်။မူရဇေဝားနဲ့ဆက်ဆက်ပြီးအမေရိကန်အစိုးရကပြစ်မှတ်ထားအရေးယူတဲ့ဆင်းအမှာပါတဲ့စတီပင်လော့ဘိုင်းနဲ့အေရှာဝါတ िम ိုသီကန်ပါဝင်စိတ်ခံတွေလေးစိတ်တွေကနေကုံတွယ်ကွင်းပိတ်ဆို့တာတွေကိုပြန်ပြီးခွဖြစ်လိုက်တာပါ။အခုလိုအမေရိကန်ကပိတ်ဆို့အရေးယူမှုတချို့ဖြေလျှော့ပေးလိုက်တာရွေးကောက်ပွဲမှာ NLD ပါတီကအပြတ်အတန်နိုင်ရပြီးတမနာဥသိန်းစိန်ကအစိုးရအသစ်ကိုညီညီချမ်းချမ်းအာနာလွှတ်ပြောင်းပေးမယ်လို့ဂတိပြုပြောဆိုခြင်းနဲ့လဲတိုက်ဆိုင်နေပါတယ်။ new year เฉยใจ HRW ลุอခွင့်เยพွဲก็တော့မြန်မာခရိုနီနေပေါ်ပိတ်စုတ်ကန့်တတာတွေဖြေလျှော့ပေးလိုက်တာ ਨੇ မြန်မာစီးပွားရေးတွတ်တက်ကောင်းမလာမဲလို့မယုံကြည်ကြအောင်ဝေဖန်ပြောဆိုလိုက်ပါれခမတ ियोग မြန်မာเนแซလမ်းကြောင်းတွေကနေမြန်မာနိုင်ငံ தே ကိုအကျန့်ဘက်တမားတွေဝင်ရောက်လာနိုင်တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတာကြောင့်ကကြင်ပြည်နယ်မှာလုံခြုံရေးတတိချကြဖို့မြန်မာနိုင်ငံရဲထပ်ပွဲဌာနချုပ်ကပြည်နယ်ရဲတပ်မှုညုံကိုညှန့်ကြစာပြေဖို့ထားပါれအကျန့်ဘက်တမားတွေဟာပန်းဝါနဲ့ကံပိုက်တီးကြ ကံပိုက်တီနဲ့လွယ်ကြဲကြကားနေဝင်ရောက်လာနိုင်တယ်လို့ကချင်းပြည်နယ်ရက်တက်ဖွဲ့မှုရဲမှုကြီးချစ်ဦးကပြောပါတယ်တိယုံမြန်မာနယ်စပ်မှာအကြမ်းဖက်မှုတွေရှိလာရင်နေနှင့်တားစီရဲအတွက်ပူးပေါင်းဆောင်ရွက်ဖို့တိယုံနယ်မြန်မာရက်တက်ဖွဲ့တွေကြားမှာစီမံချက်တွေချမှတ်ထားတယ်လို့ဆိုပါတယ်ဒါအပြင်နယ်စပ်နဲ့ပြည်နယ်တွင်းလူမျိုးရေးအတွက်တပ်မတော်နဲ့မြန်မာနိုင်ငံရက်တက်ဖွဲ့ကိုချိတ်ဆက်ဆောင်ရွက်နေတယ်လို့လည်းသိရပါပါတယ်ခမ လုံခဲ့တဲ့တစ်နှစ်ကျော်ကစန္နပြတ်မှုနဲ့မန္တလေးတိုင်းပြည်ဦးလင်မြို့မှာဒီဇင်ဘာလ6ရက်နေ့ကဖမ်းဆီးခံလိုက်ရတဲ့မြန်မာနိုင်ငံတောင်သူလယ်သမားတပ်မကဥက္ကဋ္ဌမဆုစုနွေကိုပြည်ဦးလင်မြို့နယ်တရားရုံးမှာဒီဇင်ဘာလ9ရက်နေ့ကယုံထုတ်ပြီးအမခံနဲ့ပြန်လွှတ်ပေးလိုက်ပါတယ်။ပြီးခဲ့တဲ့နှစ်မေလကပြည်ဦးလင်မြို့နယ်ထုံးပေါချိုရမှာအသိန်းခန္ဓာရဲ့လက်မြွေတွေနဲ့ဝင်ခဲ့တဲ့အတွက်တောင်သူ၅ဦးအယက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတရားကံဖော်ထုတ်ပေးဖို့စန္နပြတ်မှုနဲ့တရားစွဲဆိုခံရတယ်လို့မဆုစုနွေကပြောပါပါတယ်ခင်ဗျ။စန္နပြတ်ဖို့ခွင့်ပြုချက်မတောင်းခဲ့တဲ့အတွက် တောင်သူရှိဟုကိုလည်းတရားမဝင်စီတန်းလှည့်လည်မှုပုံမှန် session နဲ့တရားဆွေးနွေးထားတယ်လို့သိရပါပါတယ်ခင်ဗျာ